မိဝင်ဖို့ကဗျာတစ်ဒုက္ခတွေကိုပြပြပြီးမင်းကငါ့ကိုမြှုပ်ဆွဲရဲ့ငါဘာကောင်းဆိုတာသိဖို့ငါဘိုက်ကိုဓာတ်နဲ့ထိုးကြည့်ဖို့တော့မကြိုးစားနဲ့လေငါဘဝရဲ့ဖြစ်တည်မှုဟာငါဘိုက်ထဲမှာမရှိဘူးငါမှာရှိသမျှဘဝရဲ့အတိတ်ပဲတွေမင်းကိုသာပေးလိုက်စမ်းခြင်းရဲ့ငါမှာဘလာလက်ကျန်အခွန်ကြည့်ကျန်ရစ်ခဲ့စမ်းပါစီမင်းနဲ့ပတ်သက်လို့ကတော့လားပြပြဝင်မတက်ကြောက်ဒူးတုံရဲ့ပထမဆုံးတနတ်တန်ကြားကလေးကလက်နဲ့ချဖို့စိတ်ကူးနေသူပါမင်းနဲ့ပတ်သက်တဲ့ငါအနာဂတ်တိုင်းဟာဘယ်တော့မှငါစီကိုရောက်မလာခဲ့ဘူးထင်းရှူပင်နေပေါ်တဲ့တောအုပ်ကြီးတဲ့အမြဲတမ်းပုံပုံနေတဲ့အနာဂတ်ပါယူဆမ်းပါစေဆိုပြီးမင်းပြစ်ပေးခဲ့တဲ့အဲ့ဒီအထုပ်ကိုရတဲ့နေ့ကစတညမှအိတ်မပြောတော့ဘူးဟင်းလင်းပြင်ကြီးကိုပွေဖက်ငါထွက်သက်နဲ့ဝင်သက်တိုင်းမှာမီးနဲ့ရေကိုရှူသွင်းမှုတ်ထုပ်အပြင်းစားအာယုံတွေကိုငါစားသုံးရဲ့လောက်ခတ်နေတဲ့ငါစိတ်ရဲ့အတန်ပလန်တွေကိုမင်းကြားရဲ့လားဟေးငါကိုတနာလို့ဆိုပြီးတော့များမင်းဖန်တီးထားတဲ့ဇက်ကွက်ဇလန်းတွေရက်တန်းကရက်မပြစ်လိုက်ပါနဲ့ငါဆက်ပြီးယူဆန်းပြရစီနားမလဲပါဘူးဆိုတာကမင်းငါကိုနားလဲတာပါပဲပိုင်စိုးဝေ15-94 Handthit Magazine မိဝင်ဖို့ကဗျာနှစ်အောက်ဆိုင်နေတဲ့စီနင်းတူရဲနေအောင်ကြည်ကြဲထိုးချလိုက်တဲ့အခါမင်းငါနှလုံးသားကိုသတိရပေါ့ကွယ်ဟေးမိဝင်မင်းကငါ့ကိုမယုံဘူးဟုတ်လားငါတကူလုံးကန်ကြည့်လိုက်လေတဆက်ဆက်တုန်ခါနေတာမင်းတွေ့ရမှာပဲဟောဒီကန္နာရတော်အုပ်ကြီးကိုဘယ်သူမှတားဆီးမရတယ်လို့မျိုးပေါ့ငါမင်းကိုချစ်တာကြည်စမ်းမင်းကငါ့ကိုဒုတိယဒန်စာထဲမှာထည့်ထားခြင်းတပေါ့တကယ်တမ်းကျငါကတတိယဒန်စာလူတစ်ယောက်ပါကွာလူတစ်ယောက်ဘလောက်ထိချစ်နိုင်နေဆိုတာမင်းကမယုံဘူးဟုတ်လားလူတစ်ယောက်မိုးဖို့ပြန်နိုင်နေဆိုတာမျိုးကြမင်းကယုံပြန်ရောတငွေ့ငွေ့ကျင်ရခဲ့တဲ့မင်းရဲ့တယောက်တော်တော်အပြုံးလေးကိုပဲတသက်လုံးသိမ်းဆဲထားရတော့မင်းကဖြစ်ပါငါဘဝရဲ့ဖြစ်တည်မှုတွေမင်းလက်ကိုထိုးသွင်းကြည့်လိုက်စမ်း gain ချစ်တယ်တွေ့ရတယ်မဟုတ်လားမင်းနဲ့ပတ်သက်ပြီးတိုင်းငါရရှိတဲ့ပျော်ရွှင်မှုဆိုတာစစ်ပွဲကြီးတစ်ခုပြီးသွားတဲ့အခါကြည်စံကွန်လိုက်ကောက်ရတဲ့ကလေးလိုပါပဲဘာမှမသိတဲ့အရာတွေပေါ်ဘာမှမသိပဲလိုက်ရောနေရတာငါဘဝပါကွယ်နားချင်ဟာမင်းဘာသာပြန်လို့မရနိုင်တော့အောင်မရှုပ်ထွေးလာပါဘူးပြင်းထန်လွန်တဲ့အာယုံခံစားမှုနဲ့တုံခါနေတဲ့ဘဝရဲ့ rhythm ကိုပေါက်ဆက်ထားတာတခုပါပဲ။ညခင်ပြင်ပေါ်လမ်းလျှောက်ရသလိုမျိုးတော့မလွယ်လှဘူးပေါ့ကွယ်။ငါအသက်အရွယ်ကြီးနဲ့ကြားမှာအသေးကွဲတခြင်းတွေလည်းစုမနေပြရစီနဲ့တော့။ငမန်းတွေပေါ်ရင်ပင်လယ်ကြီးတဲ့တခါတည်းသာခုံချလိုက်ခြင်းရဲ့။ပိုင်ဆိုးဝေဟန်သစ်မက်ဆင်စက်တင်ဘာ1993မိဝင်ဖို့ကဗျာနှစ်အောက်ဆိုင်နေတဲ့စီနင်းတူရဲမိဝင်ဖို့ကဗျာသုံးအမှန်တရားကိုဝန်ခံဖို့ရမူသားတဝက်နဲ့ငါရောက်လာခဲ့တာလို့မင်းကငါ့ကိုထင်နေရောလားဟေးမိဝင်မင်းကငါ့ကိုအဲ့တလိုမျိုးထင်နေသလားလူတချို့ကတော့ဒါကိုအချစ်လို့ဆိုကြတာပဲငါကတော့ငါနုပြိုမှုစီနောက်တစ်ချိန်ပြန်ရောက်လာတဲ့ငါနှလုံးသားရဲ့အော်တန်လို့သာဆိုလိုက်ခြင်းရဲ့မင်းကငါအသေးနှလုံးရဲ့အလင်းရောင်လေမင်းကငါအိမ်မက်တွေကိုထည့်ပြီးထုံညိထားတဲ့မိအိမ်ငယ်လေးလေမင်းကသာစိတ်ပါလက်ပါဖြစ်လိုက်စမ်းပါကွာတစေတရေတွေကြောင့်ငါကပြမယ်စုံမတွေရဲ့တကောင်ရန် COA ဘွဲညအော်ပရာကိုငါလိုက်ပြမယ်ဂျွန်ကွီစုပ်ကြောင့်ငါဖတ်ပြမယ်အမှန်တရားနဲ့အမားရီကြီးပဲသူ့လက်ထဲဆုပ်ကိုင်မိတတ်တဲ့ဟောဒီညံ့ဖြင်းဖြင်းကြပြာဆရာတယောက်နေနဲ့ငါစွမ်းဆောင်နိုင်တဲ့အရာဟာဒါအကုန်ပဲလို့တော့မထင်လိုက်ပါနဲ့ကွယ်မိဝင်ဖက်ဖို့ချစ်ပုံပြင်တွေငါရေးနိုင်သေးရဲ့ဒီချိန်မျိုးမှာငါဟာတဆက်ဆက်တုန်ခါပြီးမှော်ဝင်နေတဲ့ကြပြာဆရာတယောက်ပေါ့
ကဗျာရီနဲ့မင်းကိုအစာကျွေးမဲ့ငါပါဒီချိန်မျိုးမှာငါဟာဖျားသခင်နဲ့ဝေးနိုင်သမျှဝေးတဲ့နေရာငါကိုငါလွှတ်ပစ်ထားသူပါယူသွမှုနဲ့မင်းကိုအစာကျွေးမဲ့ငါပါမိဝင်းကြီးငါအိမ်ခေါင်မိုးမှာကန့်နေတဲ့တောက်တဲ့တကောင်ဟာလဲငါလိုပဲခံစားမှုဝါဒီသမားတယောက်ပါကွာဒီကောင်ကြောင့်ငါရိပ်မိတာဘာကြသေးလို့လဲကဘာကြီးဟာဒီနေ့တခြားလူသားရဲ့ကာမရာဂနဲ့မကောင်းမှုဒုစရိုက်တရားတွေကိုမျိုးမျိုးချခဲ့ရမျိုးမျိုးချခဲ့ရလုံးလုံးငါတကူလုံးရောင်ကိုင်းနေပြီရောင်ကိုင်းနေပြီမိဝင်းရေရောင်ကိုင်းနေပြီဇက်ကောင်များသည်ခရီးလန်းဆုံးသို့ရောက်ကြတော့ခါအတိတ်ဤသင်္ကန်းစာများကိုယူပြီးလူတော်လူကောင်းများဖြစ်သွားကြလေသည်ဟု၍ဝီလျံဖော့ကနာကမဆိုလိုပေတဲ့ကဲဘယ်နဲ့လဲငါစိတ်အခြေအနေကိုငါကိုယ်တိုင်အမြင်မှန်ရတနေ့နေ့ကြာရင်သာသနာဘောင်ကိုဝင်သွားလိမ့်မယ်လို့မင်းကငါ့ကိုမျှော်လင့်နေသလားသွားစမ်းပါအနှစ်သာရဟာစကားလုံးတွေနဲ့ဝေးနိုင်သမျှဝေဝေထွက်ပြေးနေတယ်လို့မျိုးပေါ့အေးဆက်ပြီးအဲမထွက်နိုင်အောင်စွန့်အဘုံဘုံလဲကြသွားသည်တိငါချစ်နေအောင်ပါတိလားတိရလားပြင်းစားအာယုံတွေမီးလောင်နေတယ်လို့မျိုးနဲ့ငါချစ်ခဲ့မင်းကိုငါချစ်ခဲ့ကြပြာရီနဲ့မိဝင်ကိုအစာကျွေးမဲ့ပိုင်ဆိုးဝေပါပိုင်ဆိုးဝေဟန်သစ်မက်ဆင်အောက်တိုဘာ1993မိဝင်ဘုကပြာလီလက်စားတက်တဲ့ယူပါယုံတွေရဲ့အလှစားခံကျင်လုံးလို့တဆက်ဆက်တုန်ခါနေသူပါငါဆိုရဲကောင်ကမအိပ်ဆက်ပဲလေအိမ်မက်တွေအမြဲတမ်းမက်နေတတ်သူပါငါကိုက်ကြည့်ပြန်တမ်းမဲ့အလင်းနှစ်တသန်းထိငါရာဇဝင်ငါအစင်လားငါတက်မက်မှုဥယင်နှံကြောငါတွေးခေါ်မှုနမိတ်ပုံပန်းပွင့်ငါသင်ကြကြငါကိုရောင်ကိုဝါကဘာနဲ့လေးမောင်မြကြတိတ်တီးချစ်လက်ပူနွေးချစ်ခင်တက်မက်မှုခွန်အားပြင်းရှာကြငါအတားရဲ့ကောက်ကွေးသေးမြင်တဲ့မြင်းတချောင်းပေါ်မှာစိတ်စောအဟုန်ပြင်းထန်မှုနဲ့အေတီယာတောင်တန်းတွေအထက်ထက်ကြော်ဖြတ်ပြီးငါရောက်လာခဲ့ပေါ့ပလက်လန်ပြီးပြန်တန်းချင်းတက်ကိုတင်ယူခဲ့တဲ့ငှက်တကောင်လိုမိဝင်းရှိရာငါရောက်လာခဲ့ပေါ့ရင်းဆိုခြင်းခံလာရတဲ့တပြင်းချတန်းတစ်ခုနဲ့အတူအမြင့်ဆုံးတောင်တန်းအနက်ဆုံးပင်လယ်အကျယ်ပြန့်ဆုံးဟင်းလင်းပြင်စီငါထွက်သွားတဲ့အခါမိဝင်းမင်းနောင်ဓာရီနဲ့မကြံရစ်စေချင်ဘူးလူတွေကငါ့အကြောင်းတချင်းလုပ်ပြီးဆိုတဲ့အချိန်ကျမှနောင်ဓာရီနဲ့မကြံရစ်စေချင်ဘူးငါ့အချင်းနဲ့မင်းကဘာတီမှာယုံပါအခုတော့ပဲကြည့်လေလူတွေငါ့ကိုမေးကုန်ကြပြီစပင်းဖွေးသားနဲ့ကနဝင်းအဆွေသမားကြီးဆရာပိုင်ဆိုးဝေရှင်မိဝင်းဆိုတာဘယ်သူပါလဲတဲ့ပိုင်ဆိုးဝေဟန်သစ်မက်ဆင်မိဝင်ဖို့ကဗျာငါနောက်တစ်ချိန်ကဗျာရေးတဲ့အခါကဘာကြီးဆိုတဲ့စကလုံးမပါဘူးအချိန်ချင်းငါဆုံးဖြတ်မိရဲ့အဲ့ဒီဆုံးဖြတ်ချက်တသက်လုံးငါတီးဖို့ရငါကငါဆုံးဖြတ်နိုင်ပါမလားကဘာကြီးရေဒီနေ့တစ်ချိန်ငါဦးကောင်းပေါ်ဖြတ်ဖြတ်သွားတဲ့နေမင်းကြီးကလည်းမိတိုင်းမဲလုံလုံဝိုင်းဝိုင်းဒီလိုနဲ့ငါမလို့ချင်တာတွေငါပြန်ပြန်ရငါထွေးပြီးသားတွေငါပြန်ပြန်မျိုးချတော့မရပါမယ်လွှဲမပြည့်ရတဲ့ငါဘဝကြီးကိုငါပြန်ပြီးတွယ်ညှိခဲ့ရပေါ့မေးပြလိုက်မေးပြလိုက်မေးပြလိုက်မိဝင်းကြီးဒီလိုနဲ့ conservative ဖြစ်လိုက် liberal ဖြစ်လိုက် romantic ဖြစ်လိုက် exist ဖြစ်လိုက် modernic မဖြစ်သေးတာတခုပဲအသေးနာစရာပါကွယ်ငါမလို့ချင်တာတွေပဲရပြီးငါလို့ချင်တာတွေဘာတခုမှမရခဲ့တဲ့ကဘာကြီးရဲ့အရက်ဆိုင်တွေမရှိတဲ့ညနေခင်းဆိုတာကျင်းခဲ့တာရကာတွေမရှိတဲ့တောအုပ်တအုပ်လိုပါပဲတင်မောမောက်တဲ့မိုးကောင်းခင်ပင်လယ်အတုနဲ့လူမှုရေးအတုနဲ့အမှုပညာကိုငါမလိုချင်ဘူးအဟောင်းတွေကိုပြောင်းပြန်လှန်ထားတဲ့မော်ဒန်အတုကိုငါမလိုချင်ခဲ့ဘူးဟောဒီရင်ဘက်ကိုစမ်းကြည့်လိုက်စမ်းခုံနေတဲ့နှလုံးသွေးဟာမင်းကလေးတယောက်အထဲတွက်ပါကွယ်ဒါရူဒီအယ်လင်ရဲ့ပြက်လုံးတစ်ခုမဟုတ်ပါဘူးဆိုဂရီဒီဆန်နဲ့အလွမ်းပြဆက်တဖို့လည်းမဟုတ်ဘူးကွ။တရေဖုံးပြီးရွှေစလုံးနဲ့ကပီးထိုးရမယ်ပိုင်ဆိုးဝေပါ။
ရခင်ပြင်ကားဒါနွားအုပ်ကိုရွေးချယ်ခွင့်ရှိတဲ့မေးပြလိုက်မိဝင်ရေကိုအိတ်ကတဲ့တပြားတစ်ချက်မှမပါခဲ့ရင်လမ်းဘော်ကလည်းတပြားတစ်ချက်မှကောက်မတွေ့တတ်ဘူးကံကြမ္မာဆိုတာကိုဒီလိုပဲမျှယူရတဲ့ပေါ့အခုတော့ငါဟာမရင်ချက်သေးတဲ့ဖခင်အိုတူဖြစ်ခဲ့ရပြီမင်းနှလုံးသားစီအရောက်လာဖို့ရအတောင်ပံမပါတာကလွဲရင်အားလုံးတဲ့ငါပြန်ဝဲနိုင်ရဲ့တဲ့ခွဲဘူးတဲ့ငှက်တွေပြန်တန်းခွဲမရှိတဲ့မိုးကောင်းခင်မှာထင်ရကုန်ကဆိုင်းခဲ့ပေါ့။ပိုင်ဆိုးဝေဟန်သက်မက်ဆင်ဇန်နဝါရီ1996မိဝင်ဖို့ကဗျာငါနောက်တစ်ချိန်ကဗျာရေးတဲ့အခါ